ဒီနေ့စက်တင်ဘာ24ရက်အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီရဲ့တရားမဲ့တည်တံ့ချမှတ်တပ်ဖြတ်မှုတွေနဲ့ရာဇဝတ်မှုတွေကို NUCC အပြင်းထန်ဆုံးရှုံချတဲ့သတင်းမန္တလေးတောင်ကြီးနယ်မူဆယ်တို့မှ MNDAA အယောင်ဆောင်ပြီးငွေညင့်ငွေလိမ်တာတွေရှိနေကြောင်းသတိပေးတဲ့သတင်း2024ပထမနှစ်ဝက်ထိုင်းမှာမြန်မာတွေကွန်ဒိုဝယ်ယူမှုကပြီးခဲ့တဲ့တစ်နှစ်လုံးစာထပ်ပိုများတဲ့သတင်းနဲ့မန္တလေးမြို့အဆောက်အဦဟောင်းပြိုကျမှုမှာတဦးသေဆုံးပြီး၄ဦးဒဏ်ရာရတဲ့သတင်းတွေနားဆင်ရမှာပါစစ်ကောင်စီရဲ့တရားမဲ့တည်တံ့ချမှတ်တပ်ဖြတ်မှုတွေနဲ့ရာဇဝတ်မှုကျူးလွန်နေတာတွေကိုထိရောက်စွာတားဆီးအရေးယူဖို့ကုလသမဂ္ဂအာဆီယံနိုင်ငံတကာအစိုးရတွေနဲ့အဖွဲ့အစည်းတွေကိုအမျိုးသားညီညွတ်ရေးတံခါးကောင်စီ NUCC ကတိုက်တွန်းလိုက်ပါရရှင်။မသမသူတချို့ဟာ MNDAA တပ်ဖွဲ့ဝင်ဖြစ်ရောင်းဆောင်ပြီးမန္တလေးတောင်ကြီးနယ်မူဆယ်တို့ကစိုက်ပါမှုခင်းကုမ္ပဏီနဲ့စီးပွားရေးပိုင်ရှင်တွေစီငွေညင့်ငွေလိမ်တာတွေရှိနေကြောင်းဥပဒေနဲ့အညီအချိန်အကန့်အသတ်မရှိပြင်းပြင်းထန်ထန်အရေးယူသွားမယ်လို့ MNDAA ကသတိပေးထုတ်ပြန်လိုက်ပါရရှင်။စစ်ကောင်စီကမြန်မာနိုင်ငံသားတွေထိုင်းမှာကွန်ဒိုဝယ်ယူမှုကိုကန့်သက်တင်းကြပ်ထားတဲ့ကြားကပဲ2024ခုနှစ်ပထမနှစ်ဝက်အတွင်းထိုင်းကကွန်ဒိုတွေကိုမြန်မာနိုင်ငံသားတွေဝယ်ယူခဲ့တဲ့အရေးအတွက်ဟာမနစ်ကတစ်နှစ်လုံးစာထပ်ပိုများခဲ့ကြောင်းသိရပါပါရှင်။ဒီမနက်2နာရီလောက်ကမန္တလေးမြို့အောင်မြေသာဆန်းမြို့နယ်လမ်း20 86လမ်းနဲ့89လမ်းကြားကဟိန္ဒူဘုရားကျောင်းဟောင်းအဆောက်အဦပြိုကျခဲ့ပါတယ်။အဲ့ဒီပြိုကျမှုကြောင့်မြို့သမီးတအူးသေဆုံးပြီးကလေး2ဦးနဲ့လူကြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါပါရှင်။